လောကီလံကိုရှောက်လန့်ပြီးလိုက်စားကြကုန်တဲ့သူတွေမမားကြစီဖို့တပါဆရာတင်မရင်တန်တရာတလျှောက်အပယ်လာနိုင်ပါလေနောက်ပြီးတော့အထက်ကိုမတက်နိုင်အောက်ကိုသာဆင်းကြစမြဲဖြစ်ပါလေဝိဇ္ဇာမဖြစ်ပဲမိစ္ဆာဖြစ်သွားကြတာအများကြီးရှိပါလေသိတိချင်းမဟိတိချင်းဖြစ်လန်းတကိုးပါဝါစေတကိုးရှင်ဆွာရှင်လမ်းကိုရှောက်လန့်ရမှာအင်းစေမန္တဓာတ်တံတန်ယုတ်တဏ္ဏဓာတုနဲ့ပြုလုပ်စီရင်ပြီးထွက်လန်းကိုတမထကမ္မထံ40နဲ့ဇန်တမထပေါလန်းကိုရှောက်လန့်တော့မယ်ဆိုရင်နံပါတ်၁ချက်သီလဖြစ်ပါလေသီလဟာအခြေခံမြေယာကောင်းတဲ့တူပါလေမြေယာကောင်းရင်ဘယ်သီးနှံ့ပင်ဆိုက်ဆိုက်ပေါ့စမြဲဖြစ်ပါလေနံပါတ်၂ဆရာဆရာဆိုတာပညာရတစ်ခုကိုကာကြီးမအားထီတည်သူစားလဲဆုံးသုံးပါတက်တိနာလဲတက်မြောက်ပြီးသူပေါ့မြောက်အောင်မြင်ပြီးသူဖြစ်ရပါမယ်လွန်ရေးကြည့်ပါလေလမ်းပြဆရာကလည်းဝေဝါစိတ်ထင်ရစိတ်မှန်းနဲ့အိမ်မလန်းကိုရှောက်လန်းခိုင်းနေရင်ပန်းတိုင်ပမာရှိပါမလဲတေးသာသွားမယ်ဘာသိတိမှမပေါက်ဘာဝိဇ္ဇာမှမဖြစ်ရှင်ရမရောက်တရားသာရောက်တော်မှာဖြစ်ပါလေနံပါတ်၃ချက်သာသနာထုံးကားရသာသနာတွင်ကာလဖြစ်တာကြောင့်တရဏဂုံစောက်တီပါထုံမှာမနဲ့နေလည်းညရစ်စို့ပွားများပါဘာလို့လို့တရဏဂုံပွားပါနဝိဇ္ဇာဖြစ်တော့တရဏဂုံတည်တဲ့နဝိဇ္ဇာနဲ့တရဏဂုံမတည်တဲ့နဝိဇ္ဇာအလွန်တကူအဆင့်ကွာချပါလေတရဏဂုံကိုလုံးချုံလုံစီရပါမယ်မိမိရဲ့32ကောထာတာကိုစိတ်နဲ့တရဏဂုံထုံမွန်းစဉ်ချင်ပါနောက်ပြီးတော့ပညာဉာဏ်မျက်စိနဲ့မြင်အောင်ချပြီး32ကောထာတာကိုတပါးချင်းတရဏဂုံနဲ့ထုံမွန်းရစ်စပါတီးပါစီတီးပြီးထုံမွန်းပါကတရဏဂုံနဲ့မိမိခန္ဓာကိုယ်ကိုလက်ရရဲ့ပတ်စီတီးပါဒီစီတီးတဲ့မိမိကထိုင်ပါဒီလိုတရဏဂုံထုံစေတီတေမိမိကအတွင်းကနေတကယ်သူတူညီစွာ24ပစ္စည်းပဋ္ဌံကုံတော်တန်ဖိုးတွေတကိုမိမိရဲ့32ကောထာတာကိုလည်းပွားများထုံမွန်းကစေတီတီပါစေတီရဲနေပြီးတရားကျင့်ကြံပွားများပြီးရှောင်လန်းကြပါအသင်အမျိုးသားကောင်းအမျိုးကောင်းသမီးတို့သည်ဘေးဥပ္ပအန္တရာယ်ရင်ဆွေအပေါင်းမနှောက်ရှက်နိုင်တော့ပါဘူးမိမိရှောက်ရလမ်းမှာကြုံဆုံကြရမှာကတော့ကဘာတီလမိုင်းကြီးတွေဟာအမျိုးမျိုးဖန်ဆင်းနိုင်တယ်။မိမိအိမ်မက်အာယုံကိုထင်ပြပြီးဖရာယဟန္တာဖြစ်မှာနဝိဇ္ဇာမေတော့အမျိုးမျိုးဖန်ဆင်းတကိုးပြပါလေ။အာယုံသွင်းအပူဇော်ခံလူလောကမှာနေနေကြတာကများစွာရှိပါလေ။ကိုယ်အစ်စ်ဟာရုပ်တထောင်ဖန်ဆင်းနိုင်တယ်လို့လမိုင်းကြီးတွေနှစ်ချို့သေးတွေဖုတ်ပိတ်တာဘလူးတွေဟာလည်းတကိုးကြီးမှလို့ပုံမျိုးမျိုးဖန်ဆင်းနိုင်ပါလေ။ဒီတူတွေကိုအဟုတ်ထင်ပူဇော်ကြတော့အလိန်ခံတဲ့သူတွေဟာလမိုင်းဖုတ်တဲ့ဘလူးကဝေချုပ်ကြီးတွေကဘူဘူအောင်ဖုံးမင်းကောင်နဲ့တကြမဲ့တော်ကြီးထင်တဲ့ကြတော့ပူဇော်ပါလေအဲ့ဒီသူတွေဟာဖုံးကန်နေပါဩဇာဖြစ်ပြီးလမိုင်းရဲ့ကျွန်တပည့်တွေဖြစ်ပြီးတပွားလုံးကျွန်ဖြစ်သွားပါလေငါဘူမင်းကောင်ငါဘူဘူအောင်ငါတကြမဲ့တော်စသဖြင့်ကြွလာပါကလည်းကုန်းပြီးလက်အုပ်မချပါနဲ့ကောင်းကင်ကပဲပြန်ပြီးကြွလာပါစေမကြော့ပါနဲ့မျက်စိအမြင်မှာတကိုးတွေပြနေပါစေလက်အုပ်မချင်းကိုယ်မကြော့ပါနဲ့သင်မှာရှိတဲ့ဖုံးကန်တဲ့ဟိတ်တွေဩဇာအာဏာတွေညှို့ပြက်ပြီးသူ့ရဲ့တပည့်ဖြစ်သွားပါပြီမကြော့ခင်အရှိကပြောထားတဲ့တရဏဂုံဂုံတော်ပဋ္ဌာန်းတန်ဖိုးတွေနည်းနဲ့မိမိကိုယ်ကိုမိမိစင်ကြယ်ပြီးထုံမှုပြီးစည်တီပါစည်တီရနေပါပြီးပါကမိမိရှိကြွလာတဲ့ပုံကိုယ်ကိုဒီလေးမျိုးရဲ့ကြွားလာသူကိုထုံမွန်လိုက်ပါသူ32ကောထာတာကိုမမိစိတ်နဲ့ထုံမွန်ပါတရဏဂုံဂုံတော်ပဋ္ဌံတမုတ်တွေတိုးပြီးထုံမွန်ကြည့်လာခံနိုင်တော့ပုဂ္ဂိုလ်အစေဖြစ်ပါလေလို့ပြောချင်ပါတယ်ဗျာတကယ်လို့မခံနိုင်တော့ပုဂ္ဂိုလ်အတူဖြစ်ပါလေဂါရမလန်အစ္စမယူပန်တွေကိုပန်ဆိုးအသုံးပြုလို့ပါကဂါရမလန်ဆိုတထောင်ပြည့်အောင်ထိတ်ထန်တဲ့ရုပ်စုပေါ်မြပါအစ္စမယူပန်ဆိုတထောင်ပြည့်အောင်တောင်းပြပါအသင်သူဟာပန်ဆိုးပါတော့တယ်ကဲဒါကတော့လောကီလမ်းမှာကြုံတွေ့ရမယ့်အခက်အခဲတခုကိုပြောပြတာပါ။နားဆင်ပြီးတဲ့အတွက်ကျေးဇူးပါဗျာ။